zaman mega sistema sala ida lo kho ba de chimaro san francis saberi tilan shin thing gain go ti chang khe de ni gain ye mwe ni go chin pa de di ni ma online ma shi de ni command ma mya a lo lo go mingla shi do ni phi pa si lo sana pyu lai ba de chimaro ye di novice shape tilan shin phit tin chang ma sister 6 pa ga ni bi de na pong tin pyu pyin chin လုပ်ငန်းတာဝန်များကိုဆောင်ရွက်နေကြပါတယ်။မော်ရီယက်ဒီဒီလရှင်ဖြစ်တဲ့အကြောင်းမှာပထမနှစ်ဒီလရှင်လောင်း၉ပါးရှိပြီးဒုတိယနှစ်ဒီလရှင်လောင်း၁၈ပါးရှိပါတယ်။ယခုလိုခေါ်တော်မူခြင်းများစွာကိုပေးသနာတော်မူသောမိတော်သားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးတစုဖျားရှင်ကိုဤနေရာနေပြီးတဲ့နောက်အထူးဥညွန်ကာရဝပြုလိုက်ပါတယ်။ဒီမှာနာမည်ကစစ်စစ်လူစီယန်ဒုခရာလို့ခေါ်ပါတာ။အခုကွန်ဆူလာကဆောင်မှာကွန်ဆူလာနေကိုပေါ်လုပ်ပေးရတဲ့ရှိပါတယ်ဒီနေ့ကွန်ဆူလာက၁၀ရောက်ရှိပါတယ်ဒီစစ်တင်ပါတယ်အားလုံးမင်္ဂလာပါရှင်ကျမတို့ sister Martha အပိုင်မှာကျမတို့ရဲ့ SFX window တွေကိုတည်ရှိရတဲ့တောင်းပန်ရှိဖြစ်ပါတယ်ဒီနေ့ကျမတို့ရဲ့ window တွေကတော့အားလုံး၁၈ရောက်ရှိပါတယ်ဘလို့ရောကျမနေနေရခါစားတင်ကြပေးခြင်းအင်္ဂလိပ်စာတင်ကြပေးခြင်းနဲ့တခြား music အခြေခံတွေလည်းတင်ကြပေးပါလေလို့အားလုံးလည်းကျေးဇူးတင်ပါတယ်မြေပြိုအိုင်စီရဲကမှုရှုံးနံဖက်စကံတက်တယ်နော်နာနာစကံမင်းတော့ဖရီဇာဇာဆင်းလာလေအဲကောအကန့်ကြီးတောက်တင်ဝမ်ကောနာဆိုင်လေအဲကောရအမောက်정보방식점신인구나바지니베션하잖아요아니고안지아샌프란시세비아마마우쿠나레사이쿠나가인신인프링신가이트웸포인트웨페플로마가아이아니고그분그라인트웸무레에포인트웨페레사딩사쿠나메아니야마마정동니용페쿵시구나포인트웨페플로마가아이အဲ့ဒီမှာကျွန်တော်မြန်ရောကသူရှိတဲ့အဲ့ဒီပန်းထဲပန်းငါလေအဲ့ဒီပန်းမငါကုနာစက်တန်တိုင်းပန်းမငါကုနာနေနေမငါရှိနေရှိနေမငါနေလုံကနာအဲ့ဒီမစက်နဲ့အဲ့ဒီရောကုစုနာအဲ့တဲ့ငိုင်းကုချောခတ်တယ်ငါလေဒါနဲ့အဲ့ဒီပွင့်တဲ့ကလောဒီမှာလို့ပေါ့ခရစ်စံကကြီးကြီးကြီးရဦးကျော်ရေအဲ့ဒီလစာရေးခုနကနေဒီခါရှောင်းနန်နာပေါ်ကပ်ရငိုင်းဘာဒဂျီနီမမနီယုံစနေရအဆမ်ချေတော့ဘလောပေါ်ကပ်ဝိုင်းအန်တဲ့မမအုပ်ကုန်ကြီးမိထဲနေရတဲ့ကျူကဘာဝါကောဂရေးဆာငါအရှင်ကြီးကြီးလေအန်တဲ့မွတ်နာငံဒီဝနာမတူမွတ်နာရတဲ့ဝနာမတူအန်တဲ့မမပရှာနေဖက်စပန်ညာနာမတူအုံကုန်မူနာမတူတိုင်းနီအန်တဲ့ဖဲစပရက်ဒတ်ငုံအဝိုင်းလာလို့ဒတ်အန်ဒီဖဲအေမမအနေကုနာမေအန်ဒီဖဲအန်ကွန်ကျော့ကာကျော့လက်ဝိုင်းထွက်ဖဲကလောမာကိုင်လေဒီနေ့အန်ဒီဖဲကျေဆောင်ချကလာခုမဲ့ဂရာဝနာဖာငယ်ကဖဲအန်ဒီဂရန်ကချန်တဲ့တွန်းနာန်ဖဲကဒဲမမအုပ်ခုဖဲရှလတ်ဝိုင်းဒီရှော့ကာကူရှီယเรซังอามุกุนไทยอินเทรอีเรซังอามุกุนไทยกังกุนไทยวายมุเทอันดิเวะมะกะบาลีคุณาชินกิจันมะตุนาสุนดันไลเอตะนี่อันเดียวิชะกาตุชีเรซังอามุกุนไทยวายลําเพมะตัดละอูอันเดอุกุนมะเมกุวายชีโวคัมชังไอเทอะเตยอามุเปกุนไทยวายเตยอินโจอันเจตะนี่อินเดปวยกะวาละมะราเนมไนนาคัมชายนี่โกเกรซังล้มอย่างลำสกูออกดังไงเกรซังเทอร์อย่างลำสกูดังเดียลำงานอ่ะเพ่คำนั้นเด็ดเลยชีอะโปรไซมันก็ไม่อยู่เด็ดอุ้งเอาไว้ล้านด้วยเพราะนั่นมันจุดลาสกุนาชีสังเอเกรซังอ่ะมือเพ่คนไทยลาวนามีตัวต่างได้เด็ดอันเดียมาอุ้งเพ่ลำสกูจากกรมชีเราอย่างไรจะจุดดุยงเทเรามากระบาลีมาหนิยงมีเดียวคำใจလက်တဲ့မတူအမှုကေမတူနာကွန်ဖက်ဒူကဝန်နာစကံတက်တော့ရုံးပဲကေတူတူနဲ့တော့အဘာတာရရေမဖပူဝိုက်ပူပရာခင်းနေရမယ်မိုင်းစစ်စစ်ပြင်းနေတာမိမိ
Qui est tout, c'est Saint-Francis Xavier de la Chine-Cosa, qui a été appelé pour l'internat connu. Canada, mais pas Saint-Francis Xavier de la Chine-Tingai, pour tant que nous, les gens qui ont été connus, nous avons été appelés มากายดอนะติตะเพมากายดอนะติตะบาทันสะปันเนคือดอตะพิตะมาโกนูบุษาจิสออสุเตียนตะตะนะติดอตะบาทันสะปันเนคือกิตาคิกนายเมคิออกกอดิลาชินลอมนอซอนนี่ฮะตะซาตะบาทันสะกินายคืออะแทงคิวอะตะเรบาดูบุกราเมนีมอมเบอร์กูอะเรลอยิไมนอมั่ววิลอ 6th day of the year, Kesakri lontar bala, lesen fiba, pasang bakau bu, aw alana, pasang masa malan syayo, senang buyo, berita bampu di, imwe, mu malam mapan kesaya semano, upai turai bala, Saint Francis Xavier akar, mu wela, kesaya asai sekui apa nolo, sekau seda. Welcome to from the NPL Sister Francis Karani Narangon Mount Lindi undergoing Ipana Kanate second year novice. Niki in the St. Francis Xavier Sister Girl Nuti Uti Una Bay Foundation Nale and the Sister Girl Rumpa Nantri Kando Shama Yukiro. The Nale Kute and the Vilti Nangan Nantri Turiro. In the Sister the Sister Avena China Brilliant Yanaki Umba Sando Shama Ren Yana and the Sister Sister Awalnya, na undai ti padanunu warna orang macam padanunu dewi ni sesuatu kata ini pun awalnya. Ini sesuatu awalnya, yang itu rumba senyuman itu yang na senyuman dah nak. Modalnya na barai dah yang itu, kunciom mana sahaja. Ipa untuk yang itu rumba senyuman kan. Ini gerakan sesuatu kan, anggul ke band, kerja, kalbi kelai, nur terbitin nanti beri aga anggul khatu hurtikan. Ini sesuatu kan, nima mawat itu le. Aramali yang dalamnya, mata lina terlebih yang sesuatu umpah perbi, ikhlas gelagila, anggur itu kerak kerum dia agen ada mana sahaja anggur cuci kita terkang. Jadi, ini ikhlas itu umpah senyuman mereka. Ini sesuatu apa? Ini kalau orang ini nana, naga umpah itu family welcome program. Tapi yang nana sahaja ni kita kaitu dia dah berikom, ada beri orang macam as. Sando manfaatin gol meri ya semua kan, nama gol itu berdi ukur kiri. Nila awe kono aneh ke, yimi me sister Cecilia nanti lo, yehela ya go astiosis Tokyo Paris nilo, kei yita kudu malo, yido ne ba takwe daya lo, yimala kepo ba Saint Francis Xavier Girl upole muni nilo. Asok itu iedo dutinya batu kuno ada lo yita kerumiwa Saint Francis Xavier agurani lo Saint Francis piwa agurwe I bata du opleto tukatu kokaya kisini sisa kisi kuto ni lo akai I opleto weda tukaya kisi dani ni lo aku telah dos Le senya le yuwa wo di pa kamada gri baba awo Tino to baba le da tukapha fumike Do su menya pokwe mu ba da siko Do tu sa tabo tida pani lo Kasa kre si babwa baba kubu o ama Basa pa ma da po usra lo Le da ni ako Popwa kanyo po Le a u le da ko Da lo ko no bude Le amiko kle ti lo ko bu te te pa Pokwe mu ba tu kuno ade le poka ma ta le yua wo ni lo Kwa ma ta le yua awo te te pa ni T
ချီပါတာကောတာခဲပါစာကစားရွာဟေလဲဝဲဝဲအတာဆိုရဲ့ဟိုတခုတော်မာတာလဲရွာဝလောလစ်စောစီအပူဒီပါဖလာဝဲဒီမာတာအစဲတို့တစီခုအစဘခိစီခုနေဝါကညောမေနေပါဟောခိုတော်ဘေပါစာအတာတမူမေလောမကွိနေအော်တော်ကနေပြုမှုလဲလဲတန်နေအခိုးသူစာတဘောတိတဖာလောအဲ့တော့မာတာလရွာတမတိတဖာနေစေခရစစ်စေဗျာအဂရီဘကွမ်မူပါသူကုနောကတဲ့နီလို့ဝဒူမာလို့全国各地的各位职业教育们大家好，我是一名就读于圣方济各沙悟烈修女院的一位初级学生，我的名字叫罗莎，我来自中国云南省大理塘区瑞丽塘口。今天我想跟大家分享一下我们这个修圣方济各沙悟烈修院的一个特别的喜庆的日子。今天是我们修会创建以来第121周年庆，在此我们这个初级阶就是在进修的全部学生共有60人在这里聚会，然后一起来庆祝这个我们修会的诞生之日。首先我们这个修会呢，就是由法国主教 Bishop Alexander Gadu 他来到缅甸这个布丁的地区来创建于这个修会。这个修会现在总人口有432位修女，和正在进修的学生有60人左右。为什么我想介绍这个方济各沙悟烈修会呢？因为从中国来到这个修会，参与这个修会的人只有到今天只有我一个人，所以我想，我的主要目的就是想邀请更多的我们中国的青年女子来参与我们的修会。为什么呢？因为这个修会是由圣方济各沙悟烈之名，他的名字来创建的修会。圣方济各沙悟烈他主要的目的就是把福音传到中国，所以我也希望我们中国的各位青年女子和我一起联手，把这个圣方济各沙悟烈的最激烈的目的，最想成愿的目标，就是把福音传到中国。然后在此，我们的修院呢，现在已经分布到4个国家：意大利、美国、泰国、菲律宾。然后我也希望将来有一天，能够把我们的这个圣方济各沙悟烈修女院修女会传到中国，然后来服务于中国的各位教友。所以我今天主要是想邀请更多的中国的女青年们来参与我们的修会，然后也希望大家更加的在网上或者是经过各个方面了解我们的修会，然后来参与我们的修会。感谢大家收听我的分享，然后也希望各位教友为我祈祷，就是让我们一起联手把福音传好，更加的传扬好我们的福音，然后在中国各地传遍我们的主耶稣的这个福音，然后我们彼此祈祷，谢谢。阿龙妹妹，来吧。ကျမနာမည်ကတော့ Sister Teresa Laban Second ဖြစ်ပါတယ် Second Year Novice Mitina Diocese ကဖြစ်ပါတယ်ကျမတို့ဒီကနေ့မှာကျမတို့ St. Francis Xavier တိလရှင်အသင်းကိုင်းရဲ့120ချိန်လောက်မွနေ့ပွဲကိုကျမတို့ဒီပတိန်မြိုင်းချောင်းမှာကျမနေခဲ့ပါတယ်ကျမနေပါတယ်ကျမတို့ဒီအသင်းကိုင်းမှာရှိကြတဲ့မာလာဂျီများနဲ့တကွာကောင်စင်လာနာတပ်နာမေတီတီမာတော်ဝန်ထမ်းဆောင်နေကြတော့စစ်စစ်ချင်းရဘာချင်းစီကို Happy Foundation ဘေးလို့လည်းနှုတ်ဆက်ချင်ပါတယ်ပြီးတော့ဒီအသင်းကိုင်းမှာဒီအသင်းကိုင်းက120ချိန်လောက်ရှိရှင်တန်ရက်တည်နိုင်အောင်ဒီအသင်းကိုင်းကိုတည်ထောင်ပေးခဲ့တဲ့အဖကာဝမေအတူသွေးချင်းနဲ့လောက်အားနဲ့အသက်ပေးဆက်ခဲ့ကြတဲ့မာလာဂျီများ
ဒီနေ့ကျွန်တော်တို့ရဲ့စစ်စစ်ချင်းများအားလုံးနဲ့အခုလက်ရှိတက်တနာမှာခန်းဆောင်နေကြတော့အမိုးမာလာချင်းများအပေါင်းဆယ်နာများစစ်စစ်ချင်းများနဲ့အခုအပြည့်ဆောင်မှာအနိုင်ယူကြတဲ့အပြည့်များအားလုံးကိုလည်း congratulations လို့နှုတ်ဆက်ချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအသင်ကအခုနေရ 1 ရက်ပြီးခဲ့မှုအခုလက်ရှိတောင်းထမ်းဆောင်နေတဲ့တပ်နာနဲ့ဒီမှာရှိကြတဲ့စစ်စစ်များအားလုံးတို့ရဲ့ပါဝင်ပံ့ပိုးမှုကြောင့်ဒီအသင်ကအခုချိန်ထိရှင်တန်နေခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒီကနေ့မှာဆိုရင်ဒီညချင်းလေးများလေးမှာကျမတို့ဒီ အခုရဲ့ဝိညာဉ်ရ6တွေ့နေတယ်လို့ပေါ့နော်အသက်ရှင်နေချိန်မှာကအတက်မှုဝင်တယ်လို့လှောက်ရှားလှုပ်ပဲလှောက်ရှားနေရတယ်အတက်မှုရအဲ့လိုခံစားနေရတယ်အဲ့လိုခံစားနေတဲ့ဒီကနေ့မှာဆိုရင်အဖို့တင်ကြီးများရဲ့တို့ရဲ့ အားနေခဲ့တဲ့ဟာတွေကိုပြန်မှခွန်အားယူခဲ့ပြီပေါ့နော်အဒီကျမတို့ဒီကေဒရင်းမှာစစ်စစ်ပြောင်းရနေမှာဒီကျမတို့ရဲ့ဖောင်ဒါဖြစ်တဲ့ဘီရှော့ကတို့ရဲ့အကြောင်းကိုသူဝင်ရတယ်အဲ့ဒီမှာကျမတို့ရဲ့ဖောင်ဒါဘီရှော့ကတို့ဟာဆိုရင်သူရဲ့ဘဝတစ်ခုလုံးကိုဒီဖျားတဲ့အစေခံခဲ့တယ်နေထားမိထားနေလာပြီးမှဒီမိမာနိုင်ငံမှာရှိတဲ့ဒီသူရဲ့ဘာသာဝင်တွေကိုသူအကောင်းဆုံးလမ်းပြတ
ဟာကျမဒီအတင်းငယ်ရဲ့မွေးနေ့နဲ့အတူကျမရဲ့ဘဝအတ္တတာကိုလည်းတစ်ဖန်ပြန်လေမွေးဖွားခြင်းရခဲ့တယ်လို့ကျမခံစားခဲ့ရပါတယ်ပြီးတော့ဒီအတင်းငယ် selection တန်ဖို့အတွက်လည်းအဲပုံပုံးနေကြရတဲ့ဒီကျေးဇူးရှင်တွေအတင်းငယ်သူတွေဖြစ်တဲ့ဥဆောင်နေတဲ့ဂန်ဟုတ်ကအမှုမာရာချင်းတဲ့ကွာကောင်စင်လာများစစ်စစ်ကြီးများစစ်စစ်များအားလုံးဟာလည်းဆက်လက်ပြီးမှအားကျုံးမှန်တဲ့ဒီအတင်းငယ်ရှင်တန်ဖို့အတွက်အဲကျိုးစားနိုင်တဲ့ခွန်အားကိုဖျားခင်တောင်းပေးပါစေလို့လည်းဆုတောင်းပေးပါရစေ။ပြီးတော့ကျမတို့ဒီနေ့အဲ candidate schedule မှာဆိုရင်ဒီဒီလရှင်လောင်းများအားလုံးစုစုပေါင်းအာ60ကျော်ရှိရပါတော့။အခုလိုမျိုးကျမတို့ဒီအတင်းတိုင်းမှာပါဝင်ပြီးမှအာဖျားရဲ့အမှုတော်ကိုဖန်ဆောင်ဖို့ကြိုးစားနေပါရစေ။လူမျိုးကြိုးစားနိုင်ဖို့တဲ့အခုအာအပြင်မှာပေါ့နော်ကျမတို့လိုလှုပ်ရှားနေကြတဲ့လူငယ်မောင်မေတွေအားလုံးကိုလည်းအဲကျမတို့အတင်းတိုင်းကနေမှကြိုဆိုနေပါတယ်လို့ပြောရင်အားလုံးကိုပဲကျေးဇူးတင်ပါတယ်။မင်္ဂလာပါရှင်အခုဆိုလို့ရှိရင်ကျမတို့ဟာစိတ်ခံစည်းစိမ်းရတိနာရှင်များအတင်းကိုင်းတီထောင်ချင်းရဲ့122နှစ်ပြည့်တဲ့ anniversary လေးကိုကျမတို့ဒီ SFX Novitiate မယန်းတောင်ပသိမ်မှာကျင်းပနေကြပါတယ်ဆိုတော့ဒီနေ့ဟာဆိုလို့ရှိရင်ကျမတို့အတင်းကိုင်းအတွေ့အင်တာမထူးခြားတဲ့နေ့လေးတစ်ခုဖြစ်တဲ့ကျမတို့SFX အဖွဲ့ဝင်တွေအားလုံးအတွက်ဆိုလို့ရှိရင်လည်းကျေးဇူးတော်တွေစီစဉ်တဲ့နေ့တစ်နေ့မင်္ဂလာရှိတဲ့နေ့လေးတစ်နေ့ဖြစ်ပါတယ်။ဒါကြောင့်မို့လို့အခုလိုမင်္ဂလာရှိတဲ့နေ့လေးမှာကျမတို့တွေဒီ SFX Novitiate မှာ Formators Day အားလုံးအတူတူကဆွေးနွေးပြီးတော့ Formants Day ပြုပြင်ပုံသွင်းခြင်းအဆင့်အသီးသီးမှာရှိတဲ့ Formants Day အားလုံးအတူတူကစီစီယုံယုံနဲ့ပြန်လည်စုံစည်းကြပြီးတော့မှဘုရားသခင်ရဲ့နှစ်ပေါင်း122နှစ်လုံးနေ့စဉ်မပြတ်စက္ကမလတ်တောင်းချပေးခဲ့တဲ့ကျေးဇူးတရားတွေကောင်းကြီးမင်္ဂလာတွေကိုပြန်လဲရည်တွက်ဘုရားသခင်ကိုကျေးဇူးတင်ရင်းနဲ့အထူးသဖြင့်ကျွန်တော်တို့အတင်းကိုစတင်တီထောင်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ချစ်နှစွာသောအဖေပြင်သစ်နိုင်ငံသား MEP ပြင်သစ်ပြည်အဝေးရောက်ကာသနာပြုခိုင်းက Bishop Alexander Gardot ရဲ့ကျေးဇူးတရားတွေကိုပြန်လဲရည်တွက်တဲ့နေ့လေးတစ်နေ့ဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဟာမြန်မာပြည်မှာစတင်တီထောင်ခဲ့တဲ့ SFX အတင်းကိုဖြစ်နေနှစ်ပေါင်း122နှစ်တည်တည်ပြည့်ခဲ့ပြီဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတင်းကိုင်းလေးကို Bishop Alexander Gardot ကနေပြီးတော့လွန်ခဲ့တဲ့1897မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့အားလုံး SFX ဒီလရှင်
အပါပေါင်း432ပါးရှိပါပြီ။ community 131ခုမှာသာသနာအမှုတော်များကိုဖြန့်ဆောင်နေကြပါတယ်။မြန်မာပြည်အတွင်းမှာဆိုလို့ရှိရင်တော့သာသနာ16ခုထဲမှာဒီသာသနာ73ခုကကျမတို့စစ်ဆေးပြီးအားလုံးကကြာရနေရနေပြီးတော့ပုံတစ်ချက်သက်ဝင်အနေနဲ့ဘုရားရှင်ရဲ့အမှုတော်ကိုဖြန့်ဆောင်ရရရှိနေကြပါတယ်။နောက်ပြည်ပတိုင်းပြည်များကနေပြီးတော့လည်းဖိတ်ခေါ်တဲ့အတွက်ကျမတို့တွေသာသနာပြုခြင်းများကိုပြုလုပ်ရရှိပါတယ်။ဒီ US, Italy, Thailand နဲ့ Philippines တို့မှာကျမတို့ရဲ့ community တွေရှိပြီးတော့အဲ့ဒီမှာလည်းကျမတို့ရဲ့ mission အလုပ်တာဝန်တွေကိုထမ်းဆောင်နေကြပါတယ်။ဆိုတော့ဒီနေ့ဆိုလို့ရှိရင်ကျမတို့အားလုံးဒီကအတူတကဆူယုံကြပြီးတော့ sister တွေ all formators တွေအားလုံး now formants တွေအားလုံးဆူယုံပြီးတော့အတူတကဖျားရှိခိုးကြတယ်ကျေးဇူးတင်ကြတယ်အတူတကကစားကြတယ်အတူတကဝေမျှကြတယ်အတူတကပြန်လဲဆူယုံစီးလုံးညီညွတ်ဆောင်နဲ့အဖေရဲ့အကြောင်းတွေကိုပြန်လဲဝေမျှရင်တရားနဲ့တရား sharing လုပ်ကြရင်းနဲ့အနာဂတ်မှာပို၍ပို၍အဖေပြောခဲ့တဲ့စကားတွေကိုပို့ပြီးတော့အကောင့်ထဲဖွင့်နိုင်အောင်ပို့ပြီးတော့မှသာသနာပြုစိတ်ဓာတ်တွေရင့်တန်ရှင်သန်လာနိုင်အောင်ကျမတို့တွေဝိညာဉ်ချင်းတွေပြုလုပ်ပြီးတော့မှအနာဂတ်ကိုအကောင်ဆုံးခရီးဆက်နိုင်ဖို့အထူးသဖြင့်ဒီအနာဂတ်ရဲ့ generation ဖြစ်တဲ့ဒီ novices တွေ postulants တွေ pre postulant တွေ aspirants တွေအားလုံးပေါ့နော်သူတို့ကိုကျမတို့ကအဖေအကြောင်းကိုလက်ဆင့်ကမ်းပြန်လဲပြောကြားရင်းနဲ့အဖေရဲ့ဂုဏ်ကျေးဇူးတော်တွေဂုဏ်ကျေးဇူးတွေကိုသတိတရားနဲ့ဒီကြောင့်ဝေမျှရင်ကျမတို့အားလုံးအတူတကွပျော်ရွှင်ရင်းနဲ့ဒီ SFS အသင်းရဲ့121တနည်းမြဝင်းနေပွဲကိုအားရပါရကျင်းပနေတယ်အားလုံးပျော်ရွှင်နေကြပါတယ်အားလုံးကိုလည်းကျမတို့စီကိုလာလည်ဖို့ဖိတ်ခေါ်ပါတယ်ကျမတို့အသေးငယ်လေးကိုစိတ်ဝင်စားရတဲ့ဆိုလည်းမင်းတို့ဆိုလာရောက်ဆက်သွယ်နိုင်ပါတယ်ကျမတို့အသေးငယ်ကနေပြီးနိုင်လဲဆိုတာနဲ့ဖိတ်ခေါ်နေပါတယ်လို့ပြောကြားလိုပါတယ်ရှင်